ကိုဘောလေးစပ်စက်ကင်ရရှိပါတယ်နော်ကျွန်တော်တို့မျိုးစင်းတဲ့လူငယ်ကစားသမားလေးရောက်ပြန်မှကျွန်တော်တို့ကိုဘောလေးနော်ကိုဘောလေးကိုကျွန်တော်တို့အသိကြီးမှကိုရဲရနေပြီးတော့ဆုတော်ငွေ9000ကျပ်တက်မှချီးမြှင့်တာပါလေခင်ဗျာဆက်ဖေးရပါလိဘောလေးစပ်ဘယ်ရင်ရဲအော်ဘောလေးစပ်ပါဘောလေးစပ်ပါမလေးမှာပါကြောင်ကြောင်ကြီးတဲကြီးကြီးတတိတာနော် very let on လက်អော်ပါ ਨੇ ကြောင်ကြောင်ကြီးဝေးဝါဖြစ်တဲ့ဘောလေးစားပါနော် very let on လက်អော်ပါ hey စားပါလက်អော်ပါလက်អော်ပါလက်អោបាကိုရမဘောလေးစပ်တော့ခေါ်လက်អោបាမလားလိုက်တာဘော very လက်អោလက်អោបាရွှေမိပါပြီကောင်းပါလေကောင်းလေကောင်းလေကောင်းလို့ပြန်တော့ပါတော့ဘောလေးကလေးကောင်းပါလေကောင်းလေကလေးကောင်းပါလေဘယ်နည်းလက်អော်လက်អော်ပါဟဲ့ဘောလေးကောင်းပါဘောလေးကောင်းပါတော့ကောင်းပါဘောလေးဝမ်းသက်ပါဗျာကျောင်းကျောင်းကျောင်းဝါးရဲ့စားမယ်ဘောဝဲကျောင်းကျောင်းလက်မန္တလေးကဟဲ့ကြားတယ်ဟဲ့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 3လက်ဖြစ်သွားခဲ့ပြန်တော့တကယ်ရောကျောင်းကျောင်းကျောင်းတော့တကယ်ရောရှင်လေးကြပါနော်ဒီမှတ်တွေကတော့ကျောင်းကျောင်းတိုင်းမဟုတ်လားတောင်းကျောင်းကျောင်းဟိုကကျောင်းကျောင်းကပေးခါရတော့ကျောင်းကပေးပြီပါလေကဲဘောလေး3မှတ်ဖြစ်သွားရင်တော့ကျောင်းကျောင်းမမရသေးပါဘူးဘောလေး3မှတ်ဖြစ်သွားပါပြီကျောင်းကျောင်းကကျေးရှိပါတယ်ဆယ်မကိန်းနဲ့ပေးနေပြေးရဘူးပဲတာပြေးရမှာပြေးရမှာလားပြေးရမှာပြေးရမှာလားဘာလို့မလဲသိခဲ့ရတာချစ်ဘူးလေတော့ဝေးတော့ဝေးတော့ခင်ဗျားတို့ချစ်လုံးရတာကောင်းတယ် Ready Ready အေးကိုစက်ရတယ်3 let တက်ပါဗျာကြောက်ကြောက်စားပါလက်3ပါလက်3ပါမလက်3ပါကျွန်တော်မန်လေးမှာဆိုရင်တော့ကျွန်တော်တို့ဒီ semi final ကိုတက်လန်းတာတော့တယောက်ကြီးပွဲမှာတော့ကျွန်တော်တို့ဘောလေးတယောက်ပဲရှိတယ်ဗျာနော်လက်3လက်3ပါ3လက်ပါနော်ဘောလေးကလည်းတကယ်ကောင်းတယ်ဗျာနော်ခုန်ပြီးတော့ပါဖမ်းတော့တာတိုက်ရဲနေတယ်ကြောက်ကြောက်တော့ကစားမအောင်ဘူး3 let ကစားနေပြီအမှတ်တာတောက်နေပြန်နော်
ပေါ့နေမမာရလဲပါတယ်ပေါ့ပါဟုတ်ကြောအဲ့တော့ကျွန်တော်တို့ဆက်လက်ပြီးတော့ဘောလေးကိုမိုဘိုင်းအေကရက်ပို့လို့ရှိရင်စုရုံဝင်တသိန်းဒီခုလက်ရှိတသိန်းနှစ်ပေါင်းစုထားတာပါတယ်ခင်ဗျာဟောနေဗျာနော်ဒါလူငယ်ကစားသမားလေးကိုပဲစုပြီးချီးမြှင့်နေတာတွေ့မြင်နေရတယ်ဗျာနော်ပေါ့နေတာဟာကောင်းတယ်ကောင်းတယ်ကောင်းပါရဲ့ဟုတ်ကဲ့ဟုတ်ကဲ့3 3တပါဘာလေးသုံးမှတ်ကြောက်ကြောက်မှတ်မရနိုင်ဘူး3 3တပါဟဲ့3 3เฮ้ยโอ้ยับเลยตรวจเลยตรวจทําไมไม่ได้เลยเว้ยว่าไอ้เนาะตัดโคบาเนี่ยซาบิก็ก็เอาเลยชินล้วนเหมือนกันโหเลยชินล้วนเหมือนกันเฮ้ยโคนะโคบาเออเลยโอเคเนาะขอโทษซาบิเฮ้ยนั่นแหละโคบาเออโอเคโคจับโคจับเนาะတကယ်ကြီးဟိုလေးရတော့တောင်းဆင်းရတယ်ကျောင်းသမားကြီးဟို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 လာပါပါကြောက်ကြောစားပြပါတော့ကဲကြောက်ကြောတော့အမှတ်မရသေးပါဘူးเนาะခေါ်လေးရောငားမက်ပါဘူးเนาะကဲဒီပွဲစဉ်ကြီးရတော့တကယ်ဟဲ့ဒီကြောက်ကြောအားပေးတဲ့ဝါကစားပြတော့တကယ်စဉ်းစားမှမရစောင့်ကြည့်ရတော့လား5 left 5ပါ left 5ပါမပေါ့ဘူးလားခေါ်လေးမင်းမီဝါပြီတောင်းပါတော့ခေါ်လေး5 left 5ครับไปละครับไปละแกบอลเลยซัดไปละဘောလေးရောကြောက်ကြောဟာဘောလေးရောကြောက်ကြောကိုကျိုးနေပြီဗျာနော်စာပြီးတော့ခိုးတာတွေ့ရနော်အချိန်ကစားတာရေဒီကိုရောတကယ်ဖိထားတဲ့အချက်ပဲဗျာနော်တကယ်ဘောလေးရောကြောက်ကြောရဲ့ဖေးတိုင်းအားလေးရောဖေးတိုင်းရဲ့လုံးစိတ်တွေပါခိုးဟောင်းနေဗျာနော်ဘောလေးတော့သူကြိုက်တယ်လို့စစ်လက်ဖြစ်သွားတယ်နော်အဲ့ဘယ်မပွဲတဲ့ကြောက်ကြည့်လားဒီဘောလေးပွဲတော့ကြည့်ဘောလေး6ပဲကြောက်ကြောအမှတ်မရသေးပါဘူးဗျာနော်အတော့ကဲကိုရပိုင်ဆုံးလေဘောလေးရတကယ်ကိုကောင်းပေါ်နေတယ်စားပေးကြိုက်ပါလေခင်းထွက်တာရဲ့ရှင်းတွေလေးတက်ရှင်းလေးဘာမှပြောလို့မရဘူးပြောချင်မှရှင်းရှင်းရှင်းပြားလေးမစင်နဲ့ကဲကိုကောင်းပေါ်ပါတော့ဟုတ်ပါဘူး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 ဟာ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 အခုပြန်နေပြီတော့ရပါတော့ဆာဘေကာလက်ဆက်ပါတော့ကြောက်ဆော့ဆာဘေကာကြရတယ်လားဟုတ်တယ်မြန်အားကြီးတယ်လို့မြို့ကမဟုတ်ဘူးဗေးဘောလုံးကိုမပြတ်ဘူးလက်ဆစ်လက်ဆစ်ပါဒီမှာကျွန်တော်ဟိုလိုအင်းကဲကြောက်ကြောက်ဆာဘေကာဝမ်းစူပါလို့ဟိုဘတ်တက်ရဲ့အဖေကလည်းစုတော်ဝင်၃ငေါင်းချက်ချိန်ပြထားပါတယ်ခင်ဗျာဗေးဒီဗေးအားလုံးမှာမင်းတို့နံပါတ်ဝင်တာပြောပါ6 1 6ပါဟမ်ကြပါတော့မင်းတို့ခွဲကြခွဲကြရတော့ကြိုက်သွားရတယ်မင်းတို့တက်ပါဆက်ပြီးတော့ကျွန်တော်တို့ဘောလေးကိုမန္တလေးကပုံစံ6မြက်ကလည်းဆူရုံကြီးတသိန်းချိန်ပြထားပါတော့ခင်ဗျာဟုတ်ပါမှာနိုင်ငံရေးဆုချင်ကြတာ
好吧这下午吧完了是吧完了是吧教授说是被下他的贵人讲的Ready? One, sit. One, sit, ba. Come on, come on. Maybe that one. Be wabi. Be wabi. Come on, eh? Come on, come on. So, Piai, come on, come on. Boy, I actually get a message. Sudo, I don't get to see him up here, ba. 都是吧，那高要听到吧，给我都是吧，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 啥时候啊？都是吧，那都是吧，叫叫啥的吧？都是吧。叫他们干啥？我切那边内部喽。喂。都是。都是吧。哎。好嘞，好嘞。是都吧？是都吧。OK， 可以。OK， 所以喂，是猪，是猪吧？哎，跑跑跑！厉害！来吧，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 猪吧！这个又跑了耶！三少爷，这个又高兴啊，高吧？来吧，猪吧！喂，三万。2 7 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 2 7
ချင်းထွက်တအားမြန်နေပြန်နော်ဘောလီရဲ့စာပေတွေကဘောလီဘောလီဟာဘောလီကဲဘောလီဝါလာချင်းကိုရတော့ဒီဘောလီကိုပြေးတယ်နော်ဘောလီရဲ့ဘောလီဘောလီဘောလီချင်းဆက်ဘောလီဘောလီဘောလီရရှိတယ်နော်တကယ်ဒူအဲ့ဒူပါดูไอ้ป่ะเนาะ6มาดิดิก่อไว้เนาะดูไอ้ป่ะ Ready 2 8 2ไอ้ป่ะโอเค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 ไอ้ดูป่ะไอ้ดูป่ะเนาะตะเกยโหเกยโกก้าวเนี่ยกะเลลีป่ะเนาะเราบอเลအမန်လေးမှာဆိုဒါတယောက်ချင်းပွဲမှာဆိုနောက်ပိုင်းမှာတော်စောက်ကြည့်ရမယ်ကစားသမားလေးတွေမှာပါလာယူရနော်ဟုတ်ပါဟုတ်ပါအဲ့ဒါကြောက်ကြောက်စားပြီလားကျွန်တော်ရင်းနေတာကျွန်တော်ကလည်းဘာလို့လဲ
ဒီကလေးလေးတက်လာတဲ့ဖွဲ့ရင်းလေးတလျှောက်မှလည်းတကယ်ကောင်းတယ်ဗျာနော်ဘူးတီကဲကဲကင်မရာတိုင်းပါဗျာနော်ရောမဖြစ်ပါနဲ့နော်ဝက်ကင်မရာတိုင်းဆရာကြီးဆရာကြီးကတော့အားလုံးပါအေးတူပါအေးတူပါဘောလေးစားပြပါဗျာတကယ်လို့ဘောလေးကတော့အတက်ကျလို့စိုက်ဖို့ရတော့ဘယ်နေအေးတူအေးတူပါเออเอามาเนาะจောက်ๆซ้ายมาดูไว้ก่อนโอเคก้องเสร็จดูก้องเนี่ยก้องอยู่ก้องน่ะเนาะเดี๋ยวก้องน่ะหมดแล้วเนี่ยเบยวเนี่ยเฉซี้เฉซี้เนาะเฮ้ยชื่อน้องเนี่ยแหละตัดได้เนาะ2 8 2 8เนาะอ๋อก้องมาแล้วว่ะฮ่า3 8บา3 8บาไอ้บาเปียจ้อยๆนี่ลงมาฮะโอเคลงดีกว่าเนาะดีแล้วเอาละครับเอาละครับเอาละครับตรีไอ้บ้าตาลิตู่ได้เนาะบ้าไม่ตัดไหนตาลิตู่ครับตะเกียบก้าวเลยกูเนาะติเลยท้อตะเกียบก้าวมาเลยตะลีลีบอลีก้าวมาอย่าก้าวเลยหอบเดี๋ยวกูเนาะตะเกียบอยู่ดีตะลีก็တော့เดชิกุนดาซิกุนเอาได้ๆครับตะเกียบตัดเส้นเนี่ยส่งยากเนาะดิเออยืมเงินทาได้ตักก็ไม่ติดหรอกบอลีตะตะဟုတ်တယ်22နှစ်ဟမ်22နှစ်ပါတယ်နော်ဘောလီကတော့22နှစ်ပါတယ်နော်22နှစ်ပါနော်ဒါတခွန်လေးရောက်ပြီတကယ်ကြီးမှတ်ကြည့်ချင်သွားတယ်ဟုတ်ကဲ့ဒီရမိုင်းလေးဒါကျွန်တော်ခုပွဲစဉ်ပြီးသွားရင်တော့ကျွန်တော်တို့ဒါ4ယောက်တွဲပြိုင်ပွဲရှိသေးတယ်ဗျာနော်ကျွန်တော်တို့ semi final ပွဲစဉ်စောင့်ကြည့်ရအောင်နော်ရောက်ပြီတက်သွားနော်ဘောလူပွဲတက်သွားပြီတက်ပြီ Yeah ready ready 3 8 3 8 ba chief ball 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 8 3 8 3 ba ball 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 ballดูแลดีมั้ยอ่ะเออเฮ้ยตีตาเอ้ยเล่นมาบอลนี่ขาวเนี่ยตีเหรอเนาะ8 3 8 3ป่ะซ้ายอ่ะจ๊อกจ๊อกมา3 8ป่ะ3 8ป่ะเฮ้ยเฮ้ย3 8 3 8 ba oh my god oh my god oh no 8 3 ba 8 3 ba no get you a combo ba no 8 3 ba media ka ready ready 8 3 8 3 ba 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 jao jao 3 8 ba 3 8 baReady? Three, eight. Okay, chao chao, sabe. Four, eight, eight. Four, eight, eight. Okay, we have to see. Ready? Four, eight, eight. Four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 , eight.ไอ้โฟมาเนี่ยโหแล้วเราจะย้ายนะไอ้เจ้าไปยกขึ้นมาแล้ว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 ไอ้บ้าอ้าวไอ้บ้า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 ไ
8 4 ပါ8 4ပါနာမည်ရောနေဟုတ်အာဒေါ်လေးစားပြီးနေနေဝေးပါနော်8 4 8 4 8ပါအာ8 4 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 8 4
Bi wa bi. Bi wa ya bi. Okay, fight. Hey, keep on. No, don't show much talent. No, fight. Hey, ba. Okay, ball it down. No, fight. Hey, ba. Okay, fight. Hey, ba. Ba, le. Kablu nai wa. No, chang deu. Kablu nai biao. Kablu wa bolu wa ne sao ni ba yi no. Bolu wa bei shi kablu le suo liao wa na wa bi lu shi. Lei dong wa wa bi shi shi. Bolu wa kah ba. No, di ni ma bi kah ba ba. Di ni yao gan nai ne lu ne. Kablu nai kah ba la bia no. Okay. Bia bia li. Kablu nai chang deu ne. Kablu nai wa ba ne. Okay, ba.Ready?5 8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 
ထားပါဟုတ်ကဲ့ပါဗျာ ready ကျူတာကိုဆက်မယ်နော် 5 8 5 8တော့ဒါတော့ပါတော့ချိန်တိန်ရတော့အချိန်နေမှမရဘူးဟုတ်ပါတယ်6 6 8 8ပါကျောက်ကျော်တော့မှတ်တက်ကလေးဘူးဆိုတော့တောက်ချောက်ကိုတိုက်တယ်နော်6 8 7 8ကျောက်ကျောက်မှတ်တယ်ပါအဲ့ဒါပြောပါရင်ဟုတ်ခဲ့ပါ Very 6 8 6 8ပါဗျာဟုတ်ပါတယ်ဘောလေး8 6ပါလိုင်းပဲတို့လာမှာပါဘူးပါဟုတ်လေတကယ်ကိုပွဲစဉ်နိုင်တယ်ချက်အေးအေးစစ်ဟုတ်ပါပြီဟုတ်တယ်ငါအခုရေးစိတ်လောက်တဲ့ရောက်ရောက်ရောက်ရဲ့ရောက်ရပါလိမ့်ရပါပြီ။ဒီပါပြန်ပြီ။အမျိုးတော်လိုင်းမော်တေးနေပါ။တေးလိုက်တော့ပါ။တော့ပါလေ။ကြောက်ကြောက်။စစ်အိတ်ပါ။စစ်နေပါ။ဒီကလာလို့ဆက်ဆက်သုံးပါ။ကျောက်ဝယ်ရပါပြီ။စစ်အိတ်ပါပြန်တော့။အိုင်းနဲ့အိုင်း။ကြောက်ချောင်းမဲ့ရှင်းမှာပါ။ပြေဖုံးသား8 8ရောင်းရောင်းပေးမယ်ဟုတ်ပြီလားဒီပါရောင်းရောင်းမင်းဥမထားတာဘာလို့မအောင်ကြောင်လာယူပြီးတော့ကြားလို့ပြလို့လိုရအောင်အားကြောင်းမဟုတ်ဘူးတာရုံနဲ့ပါကြထုတ်ပြခေါ်ပါလေခေါ်လေ8 10ပါတကယ်လို့ခေါင်းတိုက်တယ်ဗျာဒီကလေးခေါင်းခံလို့8 10ပါ Ready 10ပါ8 10ဒီရောဘာလဲကောင်းပါတော့ကျောင်းတော့စစ်အိတ်ပါမစစ်အိတ်ပါဟုတ်ကဲ့ချစ်စစ်ကြီးဟုတ်ကဲ့ကောင်းပါအပြင်ကတော့ဘောလီကလည်းရှိပြီးတော့ပြီးတော့နော်ဝေးစစ်အိတ်စစ်အိတ်ပါအဲဟုတ်ပြီကဲကျောင်းကျောင်းစားပြီးတော့ဟုတ်ပါပြီအော်โอเคเชิญครับพี่ครับเดี๋ยวจะโดนติดจักรโดนเนี่ยมาครับเชิญครับเดี๋ยวจะขอได้กันเนาะมาดูเลย
ลูกสาวมาอุ๊ยเปล่าไม่มาอุ๊ยลูกสาวไหนจะไกลไหนมาเสียแล้วลอยจ้ะฮะลูกสาวอย่างนี้ไม่มาเลยมาดิจ้ะไม่มาดิลาเสียไกลไม่มาอย่างนี้ไม่มาอย่างนี้มาลงอย่างนั้นเลยลูกสาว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 มาลงอย่
ဒီကနေ့ကတော့ဒီရောက်ပွဲကဘွဲ့ပြီးခါတော့နော်။ဘွဲ့ပြီးခမဲ့ပွဲတော့ချက်ချောင်းသားတွေနဲ့စတဲ့စိတ်တဲ့ပုံစံနော်။စတဲ့ပုံစံကဘွာတော့ဘွာအောင်ဆောင်ရေးထက်တယ်။ဒါကတော့အဲ့ဒီမှာချက်ချောင်းသားတော့အာရုံတွေကလူတွေနော်။အဲ့ဘွဲ့တွေပြည့်စုံတဲ့တော့တင်ပွဲနဲ့လေးတော့တင်ပွဲနဲ့ဆိုရင်လည်းကနေဘွာတို့ကဘွာအောင်ဆောင်ရေးအနေရရှိရတဲ့ပုံနဲ့ကရင်လေးဖုံးမှုမျိုးစုံနဲ့လ
ဆင်ပြီးလို့ရှိရင်တော့၄ယောက်တည်းဘုံလူပွဲစဉ်ကတ်ထောက်တယ်နော်တတိယလူပွဲရမကတ်တော့ဆုံးပြေးပေးတော့ဝေးဝေးဝေးပါလေတဲ့ဝေးဝေးပြန်ကုန်တက်ပြောင်းဟောင်းလေးဟုတ်တယ်၄ယောက်တော့၄ယောက်၄ယောက်ရှိရောပူတွဲတတိယစီပြီးမှာနော်မခတ်ခိုင်းတော့ဘူးတတိယပွဲလေးညာနော်ဘယ်လိုပြောင်းလဲကျွန်တော်ဖတ်မလို့ကြာဝေးနော်ဝေးတယ်ကြာဝေးတယ်ကြာလိုက်လေကြာလားဝေးတယ်ကြာတော့ကြာတော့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 ဟုတ်တယ်ခဏလေးဘောလေးကောင်းတယ်ကျွန်တော်ဒီကလေကြပါနော်ကြောက်ကြောက်ကဲဆယ်လားအိတ်ဖြစ်သွားပြီနော် Ready Ready 7 8ကဲကြောက်ကြောက်တမတ်တက်သွားပြီနော် 7 8ပါဘီဘာဘီ8 7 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 8 7
7 8 เนี่ย ปองกูเลขเข้าไปนะ ใหญ่เนี่ยเปียดิคลิป ก้าวมาเนาะ 8 7 มา 8 7 มาไทยออกทําไมไม่รู้ว่าจะไปได้ไงเฮ้ยหาได้บ่าวดา8 7 มาหาได้บ่าวดา7 7 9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 
9-7 9-7 ma Hey!
ไปเอาเลยครับ
လူအာကြီးဘယ်ကမဟုတ်ဘယ်ကထွက်တယ်လဲဆိုတော့အရင်သူကစီးခောက်ကြည့်ရတယ်ဟုတ်လားဟာစီးကြည့်လို့ဘုရားဝင်နေတယ်စီးကြည့်လို့ဘုရားဝင်နေတယ်ဒီလိုရတယ်ဘာပဲဘာပဲကဲတိုင်ဆုံးပြလို့ပြပါဦးခင်ဗျာဟုတ်တယ်ဘိုးလူကမှစောင့်နေကြတော့တရားစီဘိုးလူကမှစောင့်နေပါကြဘူးကတော့ဒီဘောလေးနဲ့ကြောက်ကြောက်နဲ့နိုင်နေပြီနဲ့ကဘလူးနဲ့ခိတ်ပါမယ်ဘိုးလူကမှနော်ကဲຢາໄກနော်တော့ကြောက်ကြောက်ဘက်ကຢາໄກနော်60ຢາໄກနော်ဖြစ်သွားပါပြီနော်ဟုတ်တယ်ကြောက်တော့တော့နိုင်ကကြောက်ကြောက်ပါဟုတ်တယ်ကုလားပြီဘိုးမကောင်းတာလည်းပါတယ်နည်းနည်းလိုင်းကြောက်တာဒီပြန်ကြောက်တာပါတယ်ဘိုးတော့ပါနော်ဟုတ်တယ်အိတ်ကံပြီးတော့ကြည့်ကြည့်သေးပါတော့ဘိုးနော်ຢາໄກနော်ຢາໄກနော်ဧခါရတော့ကျွန်တော်တို့ကျောင်းတော့ကိုယ်တည်းရတဲ့ငုံကတတ်မှတ်တာပါဗျာ။ဘောလုံးစေရတယ်။ဘာသာတူတူလေး။ရောင်းပါ။ဒုက္ခရမင်းအဲ့လိုထွက်လာအောင်လုပ်ရတယ်။ဒီရက်ကတော့ပေး။ဆရာကတော့ကိုယ်တည်းရတာကိုယ်တည်း။ဆရာကတော့ကိုယ်တည်းရတာ။ဟုတ်တယ်။ကျောင်းကျောင်းကိုယ်စားလို့ဝေးရတယ်နော်။ဟေးစားလို့ကဝေးပါပြီတဲ့ကွာ။ဘာလို့လဲခံလဲ။11 or
ဒီနေ့ဆိုရင်တော့
ကျမနော်ပေါ်လေးရတော့တကယ်ကိုကောင်းဖို့နဲ့ကစားသမားတယောက်လေးပြန်နော်လူငယ်ခြေတယ်လေးပြန်နော်